ตังเงินจรเอาลงไปมิงล่ะบา Animask enemy ก็นี่เปลี่ยนจะดูไล่ไปได้จรเนี่ยเนี่ยสับไปแม้ enemy ก็ episode 1 เนี่ย 2 เว็บဖြစ်ပါတယ် episode 1 ရဲ့အစမှာတော့ကောင်းလေးတယောက်ကအိယာကနိုးလာပြီမှန်တဲ့ကြီးလိုက်တာသူကအချက်လူတယောက်ဖြစ်နေခဲ့တယ်နောက်ဆုံးအုပ်ပြန်ပြတော့လုံခဲ့တဲ့နှစ်ပတ်ခန့်ကအချိန်ကိုပြန်ရောက်သွားပြီတန်းဆန်ကလည်းခုမှဝါတော့တကောင်ကအနိုင်ကျင့်ခံနေရတာကိုတွေ့ရမှာပဲဖြစ်တယ်အဲဝါတော့ကိုအနိုင်ကျင့်နေတဲ့သူတွေကတော့သူ့ရဲ့အတန်းဖော်နေဖြစ်ပြီးသူတို့ကဝါတော့စီကငွေညစ်ကသူ့ကိုခွေးလိုဝဲလိုအောက်ခိုင်
ตุ๊กก็อิมเปลี่ยนยောက်တော့တချင်းလေးနဲ့ညီနေခဲ့ပြီအဲ့ချိန်မှာသူ့မိကပြန်အောင်လာကဝါတုတ်တန်ကကောင်းတာကြောင့်အဆိုးရဖြစ်နိုင်တယ်လို့ပြောတယ်သူ့မိကခောက်ဆွဲတဲ့ကိုကြဲထုတ်ထွက်လိုက်တာကြောင့်ဝါတုတ်ကတော့သူဝါလာအောင်လုပ်တယ်လို့သူ့မိကိုအော်ပြောနေခဲ့ပြီခောက်ဆွဲပြုတ်ပကံကိုကြည့်လိုက်တော့သူ့ကနိုင်ကျင်တဲ့ကောင်တွေကိုတရရသွားတယ်အဲ့ဒါကြောင့်သူ့မိကိုပြစ်တင်ပြောဆို
ကျောင်းမှာရှိတဲ့သူရဲ့ခဏကိုနှုတ်ထားပြီးခဲ့တယ်။သူရဲ့ချမောလေးခဏကိုမှပြန်နှုတ်ထားလာတဲ့ဟျောင်းဆော့လေဟာနူကိုကျေးဇူးတင်လိုက်ပြီးညနေရောက်တော့သူရဲ့ဝတ်တုပ်ပုံစံနဲ့အချိန်ပိုင်းလို့ကိုသွားတယ်။သူလုံးလုံးနေတော့မှကျင်းဆောင်သွားရောက်လာပြီးဝတ်တုပ်ကိုတွေ့တော့ထပ်ပြီးနိုင်ကျင်တယ်။မင်းနဲ့ကြောင်ရောက်တော့ကျင်းဆောင်ကသူဝတ်တုပ်ကိုနိုင်ကျင်ခဲ့တဲ့ပုံလေးကိုသူင
ပြီးတော့ဝါတော့ရဲ့အမေကိုလည်းစော်ကားပြောဆိုနေခဲ့ကအဲ့ဒါတွေကိုကြားတဲ့ဟျောင်းဆော့လည်းမိဘကူတော့ထိဖို့မလိုကြောင်းပြောခဲ့တယ်ဟျောင်းဆော့ရဲ့စကားကိုကြားပြီးသောသားထွက်သွားတဲ့ကျင်ဆောင်ကဟျောင်းဆော့ကိုစတင်ထိုးပေးမယ်ကျင်ဆောင်ရဲ့ထိုးချက်တွေကိုဟျောင်းဆော့ကအသာလေးရှောင်လိုက်ပြီးတစ်ချက်ပြန်ထိုးလိုက်ကကျင်ဆောင်နဲ့တခါတည်းမှောက်သွားတယ်အဲ့ဒါကိုကြောင်းသားတွေကလည်းတပုံဝ